အစီအစဉ်အမီမျက်မှောက်ရခိုင်နိုင်ငံရေးမြင်ကွင်းစောင်းပါခေါင်းစဉ်အတူအယောင်မဲပုံနိုင်ငံရေးဤဏိကုံးညင်အာရက်ခပြည်တစ်ဤအစစာမှုရေးသားသူမိုးပေါနားဆင်သူမိဘပြည်သူများခင်ဗျာ2026ခုနှစ်ဟာရခိုင်ပြည်အတွက်တော့အင်မကန်စိတ်ဝင်စားစရာကောင်းတဲ့နှစ်တစ်နှစ်ထဲလာပါတယ်စစ်ကောင်စီရဲ့မဲပုံနိုင်ငံရေးလို့ခေါ်တဲ့ရွေးကောက်ပွဲရန်တရားနဲ့အာရခတပ်တော် ULA/AA ရဲ့မြေပြင်အုပ်ချုပ်ရေးရန်တရားကြားကအားပြိုင်မှုတွေဟာအရှိန်အဟုန်အမြင့်ဆုံးကိုရောက်ရှိလာနေတာပါဒီကနေ့ရဲ့နိုင်ငံရေးသုံးသက်ချက်ကဏ္ဍမှာတော့2026ရခိုင်ပြည်အခင်းကျင်းအစိုးရနှစ်ရက်သို့မဟုတ်စနစ်နှစ်ခုကြားကအားပြိုင်မှုဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်လွန်ခဲ့တဲ့2025ခုနှစ်ဒီဇင်ဘာလကုန်ပိုင်းမှာစစ်ကောင်စီကဇွတ်အတင်းကျင်းပခဲ့တဲ့ရွေးကောက်ပွဲဟာရခိုင်နိုင်ငံရေးလောကကိုဖြစ်ပျက်ပသားနှစ်ချမ်းကွဲသွားစေခဲ့ပါတယ်။တစ်ဖက်မှာတော့ပါတီနိုင်ငံရေးလမ်းကြောင်းကိုရွေးချယ်သူတွေရှိသလိုနောက်တစ်ဖက်မှာတော့တော်လှန်ရေးလမ်းစဉ်ကိုခိုင်ခိုင်မာမာစုပ်ကိုင်ထားတဲ့လူထုတွေရှိနေပါတယ်။ဒီရွေးကောက်ပွဲမှာစစ်ကောင်စီဟာရခိုင်ပြည်နယ်တစ်ခုလုံးမှာကျင်းပနိုင်ခြင်းမရှိခဲ့ပါဘူး။စစ်တွေကြောက်ဖြူနဲ့မန်အောင်မျိုးတို့လိုသူတို့အနိုင်အထက်ထိန်းချုပ်ထားနိုင်တဲ့နေရာချင်းချင်းလေးမှာပဲရုပ်ပြလုံနိုင်ခဲ့တာပါဒီအပေါ်မှာရှစ်ရှစ်မျိုးရခိုင်ကျောင်းသားခေါင်းဆောင်တဦးကအခုလိုသုံးသပ်ပါတယ်ရွေးကောက်ပွဲကပေါ်ထွက်လာမဲ့လွတ်တော်ဟာစစ်ကောင်စီအတွက်ငါတို့အုပ်ချုပ်ရေးရန်ရာရှိသေးတယ်လို့ကဘာကိုဟန်ပြဖို့ရော့ကက်ရုပ်သေးပြကွက်တစ်ခုထက်မပေါ်ပါဘူးမြေပြင်မှာတော့နယ်မြေအများစုကိုအာရိခတတပ်တော်ကထိန်းချုပ်ထားပြီးသားဖြစ်ပါတယ်ဟုတ်ပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာပေါ်ပေါက်လာတဲ့ဘယ်လွတ်တော်မှဆိုရခိုင်ပြည်သူတွေအတွက်ဘာမှမျှော်လင့်ချက်မရှိဘူးဆိုတာသမိုင်းကသက်သေပြခဲ့ပြီးပါပြီရခိုင်ပြည်လုံးဆိုင်ရာចောင်းသားနဲ့လူငယ်များအစည်းအရုံး AAYSC ရဲ့အထွေထွေအတွင်းရေးမှူးဟောင်းကိုတင်ဦးကတော့ဒီလွတ်တော်တွေဟာစစ်အုပ်စုရဲ့အမိန့်ကိုအကောင့်အထည်ဖော်မဲ့နေရာတတ်ပဲလို့မှတ်ချက်ပေးထားပါတယ်ဒါတွေမကသေးပါဘူးပြီးခဲ့တဲ့ရွေးကောက်ပွဲရလဒ်အရစစ်တွေနဲ့ကြောက်ချူမှာရခိုင်ပါတီတွေရှုံးနှင်းပြီးစစ်တပ်ကြောထောက်နောက်ခံကြံခိုင်ရေးပါတီကအကုန်အနိုင်ရသွားတာဟာစစ်ကောင်စီကရခိုင်နိုင်ငံရေးသမားတွေကိုတောင်အယုံအကြည်မရှိဘူးဆိုတာပြသလိုက်တာပဲဖြစ်ပါတယ်။အခု2026ခုနှစ်မှာတော့ ULA/AA ဟာမြို့နယ်ပေါင်း14ခုထက်မကကိုစိုးမိုးထားနိုင်ပြီဖြစ်ပါတယ်။ဒီနယ်မြေတွေမှာစစ်ကောင်စီရဲ့အုပ်ချုပ်ရေးဟာလုံးဝပြက်ပြားသွားပါပြီ။အစားထိုးဝင်ရောက်လာတာကတော့ULA ရဲ့တရားရုံးတွေရဲတပ်ဖွဲ့တွေနဲ့လူမှုဝန်ဆောင်မှုလုပ်ငန်းတွေပဲဖြစ်ပါတယ်။ဒီအခြေအနေဟာရခိုင်ပြည်ရဲ့အနာဂတ်အတွက်ပထဝီနိုင်ငံရေးအလက်အပလန်းလို့လေဆိုနိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့အကယ်၍အာရခတတပ်တော်ကစစ်တွေနဲ့ကြောက်ဖြူကိုတာအပိသက်ထိန်းချုပ်နိုင်ခဲ့မယ်ဆိုရင်အိမ်နီးချင်းနိုင်ငံတွေဟာစစ်ကောင်စီထက် AA ကိုပဲတရားဝင်အစိုးရအဖြစ်လက်ခံဆက်ဆံလာရဖို့ရှိနေလို့ပါပဲ။ဒါပေမဲ့စိန်ခေါ်မှုတွေကတော့ရှိနေသေးပါ CDM ဘူကြီးစင်ရော်ကတော့စစ်ကောင်စီရဲ့အဖျက်လုပ်ငန်းတွေကိုအခုလိုတတိပေးထားပါတယ် AA ကစီးပွားရေးကျန်းမာရေးပညာရေးတွေကိုကောင်းကောင်းလေပတ်လာချိန်မှာစစ်တပ်ထားတော့အဖျက်သဘောနဲ့လေကြောင်းကနေပိုပြီးတိုက်ခိုက်လာနိုင်ကြီးရှိပါတယ်2026ခုနှစ်ဟာရခိုင်ပြည်သူတွေအတွက်စစ်ရေး PR တွေမကပဲစီးပွားရေးနဲ့လူမှုရေးအကျက်အတဲတွေကိုရင်ဆိုင်ရမယ်နဲ့လည်းဖြစ်ပါတယ်။ဒါပေမဲ့ဒီဒုက္ခတွေကိုပြည်သူတွေကဘာကြောင့်ကြမ်းခံနေကြတာလဲ။ကြောက်ဖြူမျိုးခံလူငယ်တအုပ်ရဲ့စကားကတော့ရှင်းပါတယ်။ရခိတလမ်းစဉ်ဆိုတာတောင်းဆိုနေရမယ်နိုင်ငံရေးမဟုတ်ပဲကိုယ်တိုင်တိုက်ယူမှရမယ်ဆိုတာကျွန်တော်တို့ယုံကြည်သွားပြီလို့သူကဆိုပါတယ်။ဒါဟာမဲပုံးထက်ကမရနိုင်တဲ့အချို့ချာအာဏာကိုလက်တွေ့တော်လှန်ရေးကနေရယူနေတာပဲဖြစ်ပါတယ်။မိဘပြည်သူများခင်ဗျာညီကုန်းချုပ်ရရင်2026ခုနှစ်ဟာရခိုင်ပြည်မှာအတူရောင်နိုင်ငံရေးသမားတွေညီကုန်းချုပ်သွားပြီးအာရခက်ပြည်အုပ်ချုပ်ရေးရန်တရားပိုမိုခိုင်မာလာမဲ့အောင်ပွဲနှစ်တစ်နှစ်ထစ်လာဖို့ရှိနေပါတယ်။စစ်ရေးတစ်ဖက်တိဆောက်ရေးတစ်ဖက်နဲ့ရှောင်လန်းနေတဲ့အာရခက်တက်ကျော်ရဲ့ခြေလန်းတွေဟာရခိုင်ပြည်တစ်စီကိုဘလို့ပုံဖော်သွားမလဲဆိုတာကတော့ဒီကမ္ဘာလုံးကစောင့်ကြည့်နေရတဲ့အခင်းကျင်းပဲဖြစ်ပါတော့တယ်။